Okay, ခု digital ရေးမှာဆိုရင် sketch ချက်ကိုခုမှစတော့တဲ့အခါမှာဖြစ်လေရှိရဲ့အပိုင်းလေးတွေပေါ့နော်ပထမဆုံးတစ်ခုကတော့ဒီကိုကပုံလေးဆွဲတယ်ဆွဲနေရင်းနဲ့မှဒီမှာတခြားတွေကတ်တဲ့အခါမှာတခြားတွေမပေါ်လာဘူးဒီလို wire frame နဲ့ဖြစ်သွားတယ်ပေါ့နော်ဆိုတော့ဒီလိုမျိုး view တွေမှာ wire frame နဲ့ဖြစ်သွားရင်ဒါဘယ်လိုမျိုးဖြည့်ရှင်းလို့ရလဲဆိုတော့တစ်ချက်ကြည့်ကြည့်အောင်ဒီမှာဆိုလို့ရှိရင်ဒါဒီ floor မှာ floor ရဲ့ဒီတတတချာပေါ့နော်ပက်ကေ့တချာလေးခင်ထားတယ်ဒါပေမဲ့သူကမမြင်ရဘူးဆိုပါဆိုအဲ့လိုမျိုးဆိုလို့ရှင်ဘယ်လိုလုပ်မလဲview တွေသွားလိုက်မယ်ပြီးတော့ရင်လွယ်လွယ်လေးပဲ face style နဲ့သွားပေးလိုက်မယ်နောက်ဒီညမှာ shader width တချာစွာလေးကိုရွှေလိုက်မယ်ဒါဆိုလို့ရှင်တွေ့ရဲ့ဒီတချာလေးပြန်ပြီးတော့ဒီမှာပေါ်လာလိမ့်မယ်အဲ့တော့ဒါလေးရကိုတတိမထားမိရဲ့အချက်လေးတွေအဓိကဘာကြောင့်ဖြစ်လဲဆိုတော့ style ပေါ့နော် style မှာရှိရဲ့ဒီ style ဘာလေးတွေသွားပြီးတော့နှိပ်မိသွားတာမျိုးဆိုလို့ရှင်လည်းသူကဖြစ်တတ်တဲ့ဒီကောင်လေးပေါ့နော်ဒီ shape တွေတွားပြီးတော့တုံးလိုက်တာမျိုးဆိုလို့ရှင်ဖြစ်တဲ့တဲ့ဆိုတော့အဲ့လိုခါမျိုးမှာဆိုလို့ရှင်တော့ကိုက view ထဲကိုတွားလိုက် face style ထဲကိုတွား shader width တခြားစွာလေးကိုတစ်ချက်ပြန်ပြီးတော့ရွှေပေးလိုက်အောင်မယ်ဒါဆိုရှင်သူ့ရဲ့တခြားလေးပြန်ပြီးတော့ပေါ်လာလိမ့်မယ် okay ဒါကတော့ပထမအနေနဲ့တစ်ခုပေါ့နောက်ထပ်တစ်ခုကတော့ဒီ sketch ထဲမှာ shortcut တွေတုံးလို့မရတဲ့ပြဿနာပေါ့နော် shortcut တွေဒီတုံးလို့မရအောင်ဆိုလို့ရှင်တချို့က software တစ်ခုလုံးပြန်ပြီးတော့ဒီ uninstall လုပ်တယ် reinstall ပြန်လုပ်ကြရပေါ့နော်အဲ့လိုမျိုးလုပ်စရာမလိုအပ်ဘူး sketch ထဲမှာအကြေကိုက shortcut တွေတုံးလို့မရခဲ့ဘူးဆိုလို့ရှင်ဘယ်လိုမျိုးလုပ်လို့ရမလဲအဲ့တော့အရင်ဆုံး window ထဲကိုသွားလိုက်မယ် window ထဲကိုသွားမယ်နောက်တစ်ခုက preference ထဲကိုဝင်ပေးမယ်โอเค shortcut แท้ผมไม่แม้พี่ต่าย reset all နိုင်มั้ยโอเคနိုင်လိုက်มั้ยဒါဆိုလို့ရှင်အကယ်၍ကို shortcut တွေအသုံးပြုလို့မရခဲ့ဆိုလို့ရှင် shortcut တွေပြန်ပြီးတော့အသုံးပြုလို့ရှာသွားလိုက်มั้ยဆိုတော့ဒါကနောက်ထပ်တစ်ခုပေါ့နောက်ထပ်တစ်ခုဆက်ပြီးတော့ဒါကြည့်ရအောင်โอเคဒီနေရာမှာဆိုလို့ရှင်တော့ဒါဒီ sketch ထဲမှာကိုယ့်ရဲ့ဒီ component file တွေပဲဖြည်းဖြည်းတခြားတွေပဲဖြည်းဖြည်းဒါတွေကိုကြည့်ရခါမှာသူက preview မပြအောင်ပေါ့เนาะသူ့ကိုတော့ component file တွေကို icon အနေနဲ့မမြင်ရဘူးလို့တော့ပြောတာပေါ့အဲ့လိုမျိုးဆိုလို့ရှင်ကဘယ်လိုလုပ်လို့ရမလဲဆိုတော့ဒီမှာဆိုလို့ရှင်ဒါသူ့မှာ component file တွေရှိရဲ့ jpeg file တွေရှိရဲ့ဒါပေမဲ့ကိုကမမြင်ရအောင်အဲ့လိုမမြင်ရတဲ့ခါမှာတခုရှိရကပြဿနာကကိုကဒီ file ကိုခေါ်ပြီးတော့အသုံးတယ်ပေါ့เนาะဆိုပါဆိုဒီ file ကို import ခေါ်ပြီးတော့အသုံးတယ်ဘယ် file ကမှမသိရဘူး ဆိုတော့ဒါလေးလည်းလွယ်လွယ်လေးပဲလုပ်လို့ရတယ် view ထဲကိုသွားလိုက်မယ် option ထဲကိုသွားပေးမယ် change folder and set option ဆိုတာကိုရွှေ့ပေးမယ် okay နောက်ထပ်တစ်ဆင့်က view ထဲကိုသွားပေးမယ် orange show icon နဲ့ပါ template ဆိုတာလေးကိုအမှန်ကြီးဖြုတ်လိုက်မယ် apply ကိုနှိပ်ပေးမယ် okay ကိုနှိပ်ပေးမယ်